ကျွန်တော်တို့ရွယ်ကျွန်တော်ခေတ်တော့ဆိုရင်တော့ဟိုငယ်ရန်ကုန်မှာပဲပြောဗမာကြီးပဲပြောတော့တိတ်ပြီးတော့အဲ့ဒီမျိုးအချိန်တွေမှာလေဆာပတ်စရာတိတ်မရှိပါဘူးဗမာကြီးမှာရှစ်ဟိုတိတ်ပြီးတော့limit ရန်ဖြစ်ပါတယ်ဟိုအခုခေတ်ချိန်သားနဲ့ရှင်နိုင်ရပေါ့နော်ဆိုတော့အဲ့တော့အဲ့ဒီအတင်းကြလို့ပဲနှစ်ယောက်မုတ်ထွက်စားကြရတယ်စားပြီးတော့ဘာမှမဟုတ်ဒီဘိုးထောင်ကန်းနာဘက်ဟိုလင်းချင်းခံရင်းနဲ့သွားထိုင်ရင်းနဲ့အဲ့နာလေးထိုင်လို့ကောင်းတော့တော့သွားထိုင်ရင်းနဲ့အရှိမတမန်လေးတွေအမှလှော်နေတာသွားနေတာတွေ့တော့သူကလည်းစီးကျင်တယ်ညီမတို့ကရီးစားဖြစ်တာကအဲ့လို April တချင်မှာဖြစ်တာပေါ့နော်ဆိုတော့ next year ကျတော့ညီမတို့ရဲ့ချစ်သူများနေရအရင်ထူးထူးဆန်းဆန်းရှိရပေါ့နော်ဒါပေမဲ့ like တော့မလုပ်သင့်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့တုန်းကငယ်နေတဲ့အချိန်ကြာတော့လေဘာဖြစ်ချင်တာလဲဆိုတော့ညီမတို့အိမ်ကလမ်းမတော်မှာနေရအောင်လမ်းမတော်ကနေပြီးတော့ဟိုဘက်ဒလဘက်ကိုလှေစီးကျင်တာအဲ့တော့တမန်ခေါ်မယ်ထင်တယ်ကိုရဲ့တမန်ပေါ့အဲ့တမန်ကဟိုည10:00နာရီ17:00နာရီလောက်ချိန်မှာချစ်သူများနေမှာတမန်သွားစီတာဟိုအခုပြန်တွေးလိုက်ရင်တော့အရန်ကျင်နေဖို့ကောင်းတယ်ဆိုတော့အဲ့လိုရေပြင်ကြီးမှာအဲ့တမန်မောင်းတဲ့အကိုကြီးရယ်ညီမတို့2ယောက်ရယ်ပဲရှိရပါဘောညီမတို့ချစ်သူများနေရမမဲရအဲ့ပထမဦးဆုံးမှာတမန်စီးခဲ့ရပါဘောနော်ဟိုအဲ့တုန်းကတော့ဟိုချစ်စိတ်မွန်နေလို့လားမသိဘူးကြောက်ရမှန်းနားမလဲဘောနော်အခုတည်းဆိုတော်တော်ကြောက်ပါလို့ဆိုတော့ည12:00နာရီလောက်ကြီး17:00နာရီလောက်ရှိမှထင်တဲ့အချိန်တော့17:00နာရီကြီးမှာတမန်စီးနေဟာတကယ်ဟိုလို့ပြောမလဲအရန်ကိုကြည်နူးစရာကောင်းတယ်စိတ်လှုပ်ရှားစရာလည်းကောင်းတယ်တော်တော်လေးကြည်နူးရရဲ့ဗလက်တိုင်းလေးပေါ့နော်ရန်ဖြစ်လို့ရှိရင်ဘယ်သူကစပြီးချော့တာပုံများလဲသုံးဆယ်နဲ့ယောက်ျားလေးတွေပဲဖြစ်မှာပေါ့နော်ကျွန်တော်လည်းလိုပဲပေါ့အဲ့ဆိုတော့သူချော့တဲ့ဟာတွေရှိပါတယ်ဟိုနေအောင်လုံးကတော့သူတို့ပဲပေါ့ကိုဘလူးမမပါဘိုးဘက်ကစပြီးချော့လို့ရတဲ့နေရာမှာဟိုဦးစားပေးပြီးချော့ကြတာပါကြီးဟိုနွေကစိတ်ဆိုးရင်စကားမပြောဘူး၄-5ရက်လောက်ဆိုတော့ तू အဲ့ဟာကို तू မခံနိုင်လာတဲ့အခါကျတော့ तू နဲ့နွေနေရဘာကိုဒီလုပ်လဲဆိုတော့စိတ်ဆိုးရင်ပြောပြဘာဖြစ်တာဘလို့ဖြစ်တာအဲ့လိုမျိုးလေးပြောပြလိုက်တဲ့အခါကျရင်နွေရဲ့မကောင်းတာလည်းရှိအောင်လူတိုင်းကတော့ဟိုအားတာချက်အားနဲ့ချက်တော့ရှိရပါဘူးနွေလည်းနွေမှာနွေရဲ့အားနဲ့ချက်တွေရှိရနွေကစိတ်အရန်ကြည့်ရစိတ်ညံတယ်အဲ့လိုမျိုးတွေပြန် control လုပ်တဲ့အခါကျရင်နွေနှစ်ယောက်ကဟိုခဏပေါ့နော်နိုင်ဝက်လောက်စကားမပြောဘူးအဲ့ပြီးရင်ပြန်ခေါ်ရမယ်ဆိုတဲ့ဟာကိုရှိတယ်ပြီးရင်လည်းမှားတာကိုလည်းतू ကတော့ပိုမှားတာတောင်းပန်တာပေါ့နော်မင်္ဂလိတဘာဝဆိုတော့မတိတ်မတောင်းပန်ခြင်း तू ကတော့ပိုတောင်းပန်တာပေါ့အဲ့တော့ तू ကမှားရင်ပြန်တောင်းပန်ပေးတာမျိုးတွေလုပ်တယ်အဲ့လိုလေးတွေပါပဲမျိုးတို့နှစ်ယောက်တွေ့တာက IC show ပွဲမှာလွန်ခဲ့တဲ့20ကျော်လောက်ကပေါ့နော်ဘယ်လိုပြောရမလဲ तू ကရှေ့မှာ तू တငယ်ချင်းနဲ့အုပ်စုလိုက်ကြီးပေါ့မျက်စိနောက်နေအောင်ဟိုဘယ်လိုခေါ်မလဲကနေကြပေါ့နော်အဲ့တော့စိတ်ထဲမှာဘာဖြစ်လဲဆိုတော့ဒီကောင်ရှေ့ကတယောက်ကတော်တော်မျက်စိနဲ့အောင်ကတက်တယ်လို့ဆိုပြီးတော့ကိုရှင်းမှာရက်နေကိုရှင်းမှာရှိနေတဲ့အဲတိုက်ကဘီယာဘူးလေးနဲ့ပိတ်ကန်လိုက်တာပိတ်ကန်လိုက်တော့သူလည်းသူ့ကိုပိတ်ကန်တော့ကိုလှည့်ကြည့်ရပါတော့ကိုဘီယာဘူးလာထိတာပေါ့သူလာနောက်လာထိတော့နောက်လှည့်ကြည့်လိုက်တာပါဘာဖြစ်တာလဲပေါ့ဒါတခုခုများဟိုလာကြည့်လိုက်တော့ဘီယာဘူးကုန်အဲ့တော့လည်းလူငယ်တဘာဝဆိုတော့ပွဲတွေမှာရန်ဖြစ်တဲ့ကြံထားအလေးထားရှိတာဆိုတော့တခုခုများလာတာပေါ့ဒီမှာအဲ့ဒါလှည့်ကြည့်တော့မဟုတ်နောက်မှရှိတဲ့ဒီမိတ်ကလေးတအုပ်ကနေအဲ့မှာရှိတာဆိုတော့โอเคဒီလိုပဲပေါ့ဘာတော့ထွေထူးတော့ဟိုကောင်မလေးဖြစ်နေဆိုတော့ဘာမှပြဿနာထွေထူးမရှိဘူးဆိုတော့ဒီတိုင်းပဲဆက်နေတယ်လဲကြည့်ရင်းနဲ့အဲ့လိုမျိုးအဲ့ချိန်မှာတက်တိတ်ဆိုင်ကအဲ့သူ့နဲ့ပါတဲ့တငယ်ချင်းကလည်းနွေတို့နဲ့ကအဲ့လိုဘယ်လိုခေါ်မလဲအဲ့ခင်ခဲ့ဘူးတယ်ပေါ့နော်သိရတယ်ပေါ့လေအကိုတယောက်ရှိရပေါ့သူအိမ်ဝင်နေသိတယ်ပေါ့နော်ဆိုတော့အဲ့အကိုကပြီးတော့ညီမလေးနေခင်ကတွေ့ခဲ့တယ်နော်ဟုတ်အကိုဟုတ်တယ်ဆိုတော့အဲ့စကားတွေပါပြောကြရင်းနဲ့အဲ့လိုမျိုးရှုပ်ပွဲမှာစတည်ရပေါ့ငငယ်လေးကတကြံဆိုရင်လူငယ်တဘာတော့ပျော်ကြတယ်ဒီမှာငငယ်လည်းတကြံလည်းကြိုက်တယ်ငယ်လေးအဲ့တော့ကိုရွေရောက်တစ်ခါလိုက်ချင်မှာဟိုတငယ်ချင်းနဲ့ဆူပြီးတကြံမန်းတဲ့လှုပ်ဖြစ်တယ်ပေါ့နော်ထိုးဖြစ်တယ်ပေါ့အဲ့ဒီတော့ဟိုအရန်ဆော့ကျင်တာပေါ့နော်တခါမှမန်တက်မဆော့ဘူးလေမဆော့ဘူးတော့မန်တက်အရန်ဆော့ကျင်တာဆော့ကျင်တဲ့အချိန်မှာပဲအဲ့ဘယ်လိုပြောမလဲဟိုတငယ်ချင်းတွေကလည်းပြောတယ်ဟဲ့နေသွားဆော့တဲ့နဲ့တခါမဆော့ဘူးမလားကောင်းလေးကလည်းမစိုးခဲ့ဆိုပြီးတော့မြှောက်ပြီးတော့တကြံမန်တက်ဆော့ရပေါ့ကိုရှိကိုလာပြီးလဲတယ်ပေါ့ကိုရှိလာကိုဖိတ်တာကိုလာတယ်ဆိုတော့โอเคအဲ့တော့အဲ့ဆိုတော့ရှင်းမဟိုငယ်လူငယ်တဘာတော့အများကြီးမစင်စားဘူးဟိုချစ်တဲ့အကြောင်းပြောဖြစ်တယ်ပေါ့ဒါပါပဲအဲ့တော့အဲ့ချင်းကလည်းတကြံဖြစ်နေတာဆိုတော့ပို့ပြီးတော့တိုက်ဆိုင်သွားတာဟိုရီးသားစကားစပြီးတော့သူကိုယ်စပြောရတော့တကြံတက်နေပေါ့နော်
သူသဘောကျတယ်ပေါ့ကိုကလည်းစဉ်းစားမယ်ပေါ့အဲ့လိုမျိုးလေးတွေဖြစ်ခဲ့ကြပါပေါ့အဲ့လိုပဲပြောမှာ propose ကအဲ့တကြံတက်နေမှာပေါ့နော်ညနေ9 နာရီကျော်လောက်ကစ propose လုပ်တာပေါ့သူ့မှာလည်းကိုနဲ့တူတဲ့အကျင့်လေးတွေရှိရပေါ့နော်ဥပမာတခါလေးကြာရင်ဇွတ်လုတ်ချင်တဲ့အကျင့်လေးရှိရပေါ့နော်ကိုကလည်းအဲ့လိုဇွတ်လုတ်ချင်တဲ့အကျင့်ရှိတယ်ဒါပေမဲ့ကိုကအဲ့ဇွတ်လုတ်ချင်တဲ့အကျင့်ကိုကိုကနည်းနည်းချိန်နေတဲ့အချိန် तू ကဇွတ်လုတ်ချင်တာလေးတွေ့တဲ့အချိန်မှာဒါနှစ်ယောက်တူတူပေါင်းပြီးဇွတ်လုတ်ချင်တာကိုလုတ်ခွင့်ရှိရဲဆိုတဲ့စိတ်ကလေးဖြစ်သွားတာပေါ့နော်သူ့ရဲ့အကျင့်ကတော့အဲ့ချိန်တုန်းကသဘောကျခဲ့တာလို့ပြောရင်တော့သူ့ရဲ့ဇွတ်လုတ်တဲ့အကျင့်လေးကိုသဘောကျကျွန်တော်မြင်နေပြောနေသူပြောနေတဲ့စကားတစ်ခုမြင်နေရှိတယ်အောင်မြင်တဲ့ယောက်ျားရဲ့နောက်မှာ positive မိန်းမတွေရှိတယ်ပေါ့အဲဆိုအဲ့စကားအတိုင်းပဲပေါ့ဟိုယောက်ျားလေးတော်များတော့ကျွန်တော်တဘာဝရဆိုရင်တော့စကားနဲ့တယ်AC တန်းတော့ဆိုင်နိုင်ဖြစ်ကွာရဖြစ်အောင်နေတတ်တာအချင်းရှိတယ်အဲဆိုတော့အရှိုးဟာတွေမှာကနည်းနည်းလေးတွေးစုဖို့တွေးပူဖို့လိုတယ်ပေါ့နော်အဲလိုမျိုးဟာမှာသူတည်းမျိုးနားဝင်အောင်ပြောပြရတယ်ပေါ့နော်စိစိကဟိုကျွန်တော်စိတ်တမကြဘူးဟိုဖြစ်လာတဲ့ပြဿနာတွေဘယ်လိုချင်းဆိုင်တင်တယ်ဘယ်လိုဟာဆိုတော့အဲဒီမျိုးပုံမှာအများကြီးတော့ဟိုရှေ့လှမ်းဖို့အားဖြစ်တဲ့အနေအထားမှာရှိတယ်ပေါ့စိုးဝါးဆုံးနေဖြစ်တဲ့အခါတွေမှာလည်းကောက်ကိုင်းတို့ဖြည့်ရှင်းတာပေါ့ဒါပေမဲ့ခုဒီတက်ရောက်လာတဲ့အချိန်မှာကြတော့ကိုအရန်အားပြီးတော့အဲ့လိုစိတ်ထဲမှာအားငယ်လာတာမျိုးဆိုရင်ကိုယောက်ျားရဲ့နှွေးထွေးပြီးကိုဖတ်ထားတာလို့သိရမလားကိုအရန်တွေကိုဂယုစိုက်တာမျိုးဆိုရင်အဲ့ချိန်မှာပို့လိုတာပေါ့နော်အဲ့တော့အဲ့ဟာမျိုးတွေကိုဟိုဆက်ချင်းတော့ကွန်ပျူတာကအမြဲတမ်းညီမအရန် strong ဖြစ်တဲ့အခါကျတော့ तू ကညီမဖြစ်နေအောင် तू တိတ်မသိနေဘူးအဲ့တော့ကိုကသူ့နောက်ပိုင်းကျတော့ကိုကထုတ်ပြောပြတာပေါ့နော်ငါဒီလိုမျိုးဖြစ်နေတာဒီလိုမျိုးဖြစ်နေတာဆို तू ကကိုနှွေးထွေးဆက်ဆန်နေအဲ့လိုနေမျိုးဆိုရင်ကောင်းမှုကိုချက်ကျွေးတယ်ဒီကောင်းမှုတော့နေ့တိုင်းချက်ကျွေးရပါဘူးဒါပေမဲ့အကောင်းဆုံးတွေ तू ရလုတ်ပေးနိုင်တဲ့မြားတွေ तू ကုန်လုတ်ပေးရပါတော့ချက်ကျွေးရမျိုးလေးညီမအာဟာရဖြစ်စေတာညီမစိတ်ဒဏ်ရာဖြစ်စေတာမျိုးတွေ तू ညီမကိုပြန်ပြီးတော့တတ်တာစေအောင်လုတ်ပေးရပါတော့အဲ့ဒါလေးကတော့ညီမတို့နှစ်ယောက်ရဲ့တယောက်ကိုတယောက်လုတ်ပေးကြတာပေါ့လေဒါမျိုးလေးတော့ရှိတာပေါ့စိတ်နှစ်ယောက်ပေါင်းထားတဲ့ live တွေပေါ့နော်ဘဝတွေဆိုတော့ချစ်တာဒီနားရရတကန်နာပြင်မဲ့ဒီကသူမကြိုက်တဲ့အလုပ်တစ်ခုကိုကမလုံးမိအောင်ကိုမကြိုက်တာလည်းသူမလုံးမိအောင်တယောက်ပွင့်ဝင်လင်းလင်းရှိဖို့တော့လိုတာပေါ့အဲ့ဒါလည်းဆွေးနွေးရအတိုင်းမင်းကပြောရတာပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လူကြိုက်တာကိုကြိုက်တာကိုလုံးနေတော့ဒါဘလို့မှဟိုတီနဲ့မှလည်းမဟုတ်ခိုင်မင်းမှလည်းမဟုတ်ရည်ရှိလည်းဖြစ်လာမှာမဟုတ်ဘူးပေါ့ညီမကိုပေါ့နော်control လုပ်ညီမမကြိုက်ဘူးညီမကို control လုပ်ညီမပိုတောင်းကြတယ်ပို့ပြီးတော့အဲ့လိုမျိုးပေါ့နော်ညီမလှုပ်ချင်တာပို့လှုပ်တယ်ပေါ့နော်အဲ့တော့သူ့ကိုပြောထားတယ်ယုံကြည်ရဲဆိုရင်ယုံကြည်ရဲဟာကိုပဲတိဆောက်မယ်ပေါ့နော်အဲ့တော့အဲ့လို control လုပ်တာမကြိုက်ဘူးဟို like ပြီးတော့ဆွတ်ဖက်တာလည်းမကြိုက်ဘူးပေါ့နော်ဒါညီမရဲ့မကြိုက်မှုပေါ့နော်တယောက်နဲ့တယောက်နားလည်မှုတိဆောက်တဲ့ခါကျရင်မြို့လည်းငါ control မလုပ်ငါလည်း control မလုပ်နဲ့ဆိုတဲ့ပုံစံမျိုးနဲ့တော့တွားခဲ့ဘူးရပေါ့နော်ဒါပေမဲ့အရွယ်တစ်ခုရောက်လာတဲ့အချိန်မှာကျတော့ဟို control ကကျတော့မဖြစ်မနေလိုအပ်တယ်လीနော်အိမ်အောင်ကြားဖို့ plan ဆွဲတဲ့အချိန်လွန်ခဲ့တဲ့အဲ့လိုမျိုးဆယ်စုနှစ်တကြော်တော့ဆိုရင်တော့ဒါတယောက်နဲ့တယောက်ဒါကိုမလုပ်သင့်ဘူးဒါကိုလုပ်နေတယ်ဆိုတာလေးတော့လုပ်တာပေါ့နော်ပိုချင်းကျက်လာတယ်ပေါ့နော်တကယ်တဘာဝလုံးမှာတော့ဟိုနှစ်ယောက်လုံးပါပဲဟိုတဆူထိုးလုပ်တဲ့အကျင့်တွေလေးတွေတော့ရှိတာပေါ့ဟိုအရွယ်တစ်ခုရောက်လာတော့လဲဟိုအရွယ်တွေကပဲတင်ပေးသွားတာပေါ့အဲဆိုအများကြီးကျက်လာပါတယ်အများကြီးကျက်လာပါတယ်ဟိုကျွန်တော်တို့ကတော့နံပါတ်စင်ကတော့နံပါတ်စင်တစ်ခုပဲဒါပေမဲ့အဲ့နံပါတ်စင်တွေကအချိန်တစ်ခုရောက်နေမှတ်တိုင်တွေဖြစ်လာတာပေါ့အဲ့လိုပါပဲဟိုဒီချိန်ထိမှာပြန်ပြီးတွေးကြည့်ရင်တော့လေဟိုကျေးဇူးတို့တော်တော်ကျေးဇူးတင်တာပေါ့နော်ဘာလို့လဲဆိုတော့ຫນွေရဲ့ဖြစ်ချင်တဲ့ဆန္ဒ100လောက်ရှိမယ်ဆိုရင်90လောက်ကို तू ကပေးလုပ်တယ်ဘာလုပ်ခရီးသွားလဲလွှတ်တယ်ຫນွေဟိုနာဒီနာသွားလဲကြိုက်တာ तू လွှတ်တယ်ຫນွေဘလို့နေ तू လွှတ်တယ်ကွာຫນွေကို तू လက်ခံလိုက်တာပေါ့နော်အဲ့မှာຫນွေသူ့ရှီယာရေဘာတင်ယူလိုက်မိလဲဆိုတော့လူတယောက်ကလက်ခံရမယ်ဆိုတဲ့ဟာပေါ့နော်ချစ်ရင်လည်းတယောက်လက်ခံရမယ်ဟိုတယောက်ရဲ့အားနည်းချက်တွေကိုလိုက်ခံပေးရမယ်တယောက်ရဲ့ဟိုအားသာချက်တွေကိုလက်ခံပေးရမယ်အဲ့လက်ခံလိုက်တဲ့အရာတွေကလေအရာအလုံးတည်မြဲစေလို့ຫນွေထင်မိရပေါ့နော်မိတ်ကလေးပြီးအိမ်ရှင်းတာဘာသာပါတဲ့အလုပ်လိုပဲအိမ်ရှင်းတာကိုပဲသူကြိုက်တယ်ပြောရမလားမပြောတတ်ဘူးဗျအိမ်မနေသူအေးဆေးထိုင်နေတာသိမရှိဘူးတဲ့ပါအဲ့တော့ဟိုနားမှာရှုံနေတယ်ရှင်အိမ်ပဲဖြစ်ဖြစ်အိမ်ဘီလိုပဲဖြစ်ဖြစ်အဝတ်ဘီလိုပဲဖြစ်ဖြစ်
ကျွန်တော်တို့ဒီဟိုပစ္စည်းတွေထားတဲ့ကျွန်တော်စာအုပ်တွေထားတဲ့နေရာပဲဖြစ်ဖြစ်သူကျွန်တော်တို့နှစ်ယောက်သုံးနဲ့အလှကုန်ပစ္စည်းတွေထားတဲ့နေရာဖြစ်ဖြစ်သူမြင်တဲ့တစ်ခုမဟုတ်တစ်ခုသူရှင်းနေအပင်တွေရှိတဲ့အပင်တွေလိုပဲဟိုပင်နဲ့ဒီနာရွှေဒီပင်နဲ့ဟိုနာရွှေအဲ့လိုမျိုးနေတဲ့လေးသူမှရှိတယ်အဲ့တော့ကျွန်တော်အများနဲ့ထွေးတာဟိုဒါမလိုရဲဟဲ့မလုံနဲ့ပေါ့နော်အိမ်မှာနေတတောင့်တတာဟိုဖြစ်အောင်နေပေါ့တော့မဟုတ်ဘူးဒါလိုမျိုးချင်းအဲ့လိုမျိုးနေတာပါသူ့အတွက်စိတ်ပန်းဖြစ်မှုတစ်ခုတော့ဖြစ်နေတော့တယ်ဟိုကိုမကြိုက်ရင်လည်းသူလုံနေတယ်ဟိုဘာမှလည်းတိတ်ပြီးတော့ဟိုအလေးပင်တွေမမှားတယ်လို့ဆိုရင်တော့ပေးလောက်ထားတာပေါ့အမှန်တိုင်းပြောရင်တော့အိမ်မှာနားတဲ့အချိန်မှာတတောင့်တတာနားသေးချင်တာပေါ့အိမ်မှာနေတဲ့အချိန်ပေါ့မကောင်းတဲ့အချင်းရလို့တော့ကွန်ပျူတာမှာဟိုကြီးကြီးမားမားမရှိဘူးပေါ့နော်တခါလေကြာရင်အဲ့လိုအေးတာပေါ့နော်ဥပမာသွားရမယ့်အရာမျိုးတွေလုပ်ရမယ့်အရာမျိုးဆိုရင်သူကအေးတာဟိုတခုခုလုပ်ရင်အဲ့လိုမျိုးပေါ့နော်အေးတာပေါ့လေဒီကတော့သူတစ်ချက်မှသူအေးတာပေါ့နော်ငယ်တုန်းကသူ့ရှီရရေးပြီးတော့ဘာပြန်လိုချင်လဲလို့မေးနော်ငယ်တုန်းကနည်းနည်းလေးမအေးတဲ့ဟာလေးကိုပြန်လိုချင်တယ်အခုချိန်မှာပေါ့နော်အခုတော့နည်းနည်းပို့ပြီးတော့အသက်ကြီးလာတဲ့မြတ်သူကသွေးအေးသွားတယ်လောက်တာကိုင်းတာအေးသွားတယ်နဲ့တခါလေကြာရင်အရင်စိတ်ဆိုးတဲ့အခါကြာရင်အဲ့လိုသူငြိမ်သက်သွားတာလေအဲ့ဒါလေးတော့ရှိတာပေါ့နော်သူကသူများရဲ့စိတ်ဆိုးရင်ပောက်ကွဲသူကစိတ်ဆိုးရင်ငြိမ်သွားတယ်ဘာဖြစ်သွားမှန်းကိုမသိအောင်ငြိမ်နေတယ်အဲ့မျိုးဆိုရင်ကိုကသူ့မျက်နှာကြည့်လိုက်တာနဲ့အော်ဒါစိတ်ဆိုးနေပြီဒါကိုစိတ်အဆင်မပြေနေဘူးအဲ့လိုပဲခံမှန်းရတာပေါ့နော်တက်တန်းနေကြာလာတဲ့အမြတ်ကတော့ခီးစီကတော့အများကြီးပဲအများကြီးပဲအဲ့မဲ့နည်းနည်းဟိုရက်ရှိခီးခြင်းဆိုပြောလို့ဟိုရှိသလိုရက်တို့ခီးဖြစ်ပြီးတော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲနေမကောင်းဖြစ်ပြီးပြန်လာတဲ့ခီးရှိရပေါ့နော်အဲဒီထဲမှာပါတယ်မှတ်မှတ်ရပြောရမယ်ဆိုရင်တော့ပို့ပြီးတော့ရင်ခုန်ပြီးတော့သွားခဲ့ရတဲ့အမှတ်တရတွေဆိုရင်ညီမတို့အင်းလေးဘက်ကိုသွားတာပေါ့နော်တောင်ကြီးအင်းလေးကိုသွားတာအဲ့တောင်ကြီးအင်းလေးမှာလမ်းမှားပြီးတော့အဲ့ညီမတို့တိတ်မရှင်းပြတတ်ဘူးမြို့တစ်မြို့အဲ့မြို့တောင်တစ်ခုကိုရောက်သွားတာပေါ့နော်အဲ့တောင်မှာညီမတို့နှစ်ယောက်ပဲရှိတယ်ညီမတို့လမ်းမှားပြီးရောက်သွားတာအဲ့တောင်ကြီးဘက်ကကြီးသွားတာထင်တယ်အဲ့ဒီချိန်တော့ရင်ခုန်ဆုံးပါလို့ဆိုတော့လေနှစ်ယောက်တန်းမှာလေတောင်ကြီးပေါ်မှာနှစ်ယောက်တည်းလမ်းမှားပြီးတော့ဟိုတောင်အမြင့်ဆုံးပေါ်ထိရောက်သွားတာအဲ့ဒီခါလေးတော့ညီမအမှတ်တရဖြစ်စေတယ်ပေါ့နော်ဂျန်နက်ခီကတော့အများကြီးပဲအမှတ်တရအများကြီးရှိတယ်ဒီရောက်နေတယ်အဲ့ဒီရွယ်မှာဖြစ်လာမဲ့ဇေယျရဲ့စင်ညွှန်းရအတိုင်းပဲပေါ့နော်ကိုကျမ်းမာရင်ကျမ်းမာသလောက်ကိုနေလို့ရမယ်ကိုဟိုမကျမ်းမာပဲနဲ့တခုခုဟိုအားနေနေတယ်တယောက်ယူဆိုင်ရမှာပေါ့နော်အဲ့လိုမျိုးပဲသွားရမှာပဲစေးပေးမိယူဆိုတဲ့အရွယ်ရောက်သွားပြီအဲ့အချိန်ကြတော့လေအဲ့ဆိုတော့အဲ့လိုပဲဖြစ်မှာထင်ပါတယ်အဲ့ဆိုတော့ဘာပဲဖြစ်ဖြစ်ဟိုလင်မြန်းနှစ်ယောက်ဖြစ်လာပြီတယောက်နားလည်မှုနဲ့ဒီဆောက်ထားတဲ့ဟိုဘဝဆိုတော့လေသူစိုးရိမ်သူကောင်းရိပ်မြောက်လုံး sharing caring ပဲသွားမှာအခုနေရပြီးတော့ပြောရရင်တော့တစ်ချက်ညီမတို့ကျမ်းမာကျင်တာပေါ့နော်နှစ်ယောက်လုံးကိုလည်းကျမ်းမာစေခြင်းညီမတို့နှလုံးကနှလုံးအားနဲ့လူတွေဆိုတော့နှစ်ယောက်လုံးကျမ်းမာစေခြင်းတယ်နောက်ထပ်လှုပ်ချင်တာကတော့အမှန်တိုင်းပြောရင်တဝဲမှာအဲ့လိုမြေတွေအများကြီးဝယ်ပြီးတော့အဲ့လိုကမ်းခြေလေးမှာနေခြင်းတယ်ဒါမှမဟုတ်ဘူးဆိုရင်လည်းကိုယ့်အကိုနိုင်ငံသားမှနေမယ်ဆိုရင်လည်းအဲ့လိုမျိုးပေါ့နော်ဟိုကားကြီးဝယ်မယ်အဲ့ကားထဲမှာအိတ်မယ်ချက်စားမယ်မျိုးတွေမျိုးရှောက်သွားခြင်းတယ်အဲ့လိုမျိုးနေခြင်းတယ်အဲ့နှစ်ခုပါပဲအများကြီးတော့မရှိဘူးပေါ့နော်အဲ့လိုမျိုးအဲ့ဒီနှစ်ခုပဲညီမတွေးထားရပေါ့နော်ပေးစရာတွေတော့မဟုတ်ပါဘူးကိုကျင်ဆိုင်ခဲ့တဲ့ကိုဖြည့်ခဲ့တဲ့ကိုတွေးကြုံခဲ့ရတဲ့ဟာနဲ့ချိန်ထိုးပြီးတော့ပဲပြောရမယ်ဆိုရင်ဟိုတယောက်ချစ်နေုံနဲ့တော့မပြီးဘူးပေါ့နော်ဆိုတော့အဲဒီနောက်မှာဟိုကိုဆက်ပြီးတော့ရင်ဆိုင်ရမယ်ကြော်ဖက်ရမယ်စိုးချင်းကောင်းချင်းတွေအများကြီးဆက်ပြီးရှိတာအဲဆိုတော့ဟိုခုနပြောသလိုဒဇိန်နှစ်ယောက်ပေါင်းတဲ့ဘဝဆိုတော့သူ့ဘက်ကိုယ့်ဘက်မိသားစုတိုင်းဝိုင်းနေရှိမယ်သူ့ဘက်ကိုယ့်ဘက်ဆွေမျိုးသားချင်းတွေရှိမယ်အဲဆိုအဲ့ဘက်တွေပါကိုကဟိုဖြစ်လာနိုင်တဲ့စိုးချင်းကောင်းချင်းတွေလည်းကိုခံနိုင်ရရှိဖို့လိုသလိုနောက်နှစ်ယောက်ပေါင်းပြီးရှေ့ဆက်မဲ့ဘဝတွေမှာလည်းအချစ်တစ်ခုတည်းနဲ့ဒီဆောက်လို့မရတဲ့အနေအထားတွေအများကြီးရှိတာပေါ့နော်အဲဆိုဟိုအရာရာကိုအချစ်နဲ့ဆုံးဖြတ်လို့တော့မရဘူးပေါ့အဲဆိုနားလည်မှုတွေပ
ပေးဆက်မှုတွေမြတ်တာတွေလိုတာပေါ့ ဘာကိုပြောချင်လဲဆိုတော့ကိုရွေးချယ်လိုက်တဲ့လူတစ်ယောက်ပေါ်မှာညီမတို့ကလက်ခံဖို့ဆိုတဲ့စိတ်ကိုမွေးရမယ်ဥပမာဒီယောက်ျားလေးကဖြူအောင်ကြိုက်တယ်ဆိုရင်ကိုကဖြူအောင်လိုက်ကြိုက်ပေးဖို့တော့မလိုသူဖြူအောင်ကြိုက်နေတာကိုကသိပေးဖို့လိုတယ်အဲ့လိုမျိုးပဲဟိုတယောက်ရဲ့အားနည်းချက်ကိုတယောက်ကလက်ခံပေးရမယ်နောက်ပြီးတော့အတိတ်တွေပေါ်မှာညီမတို့ကမနေသင့်ဘူးပေါ့နော်အတိတ်ထဲမှာပဲဟာနင်ကဘယ်သူနဲ့ဘာဖြစ်ခဲ့ရဲဆိုတဲ့အတိတ်ကိုတက်နိုင်သမျှအတိတ်ကိုရှောင်ရင်ပျော်ရွှင်စရာဖြစ်မယ်ပြီးတော့သူ့ရဲ့မကောင်းတဲ့အခြင်းတွေကိုယ့်ရဲ့မကောင်းတဲ့အခြင်းတွေကိုတယောက်တစ်ယောက်က sharing လုပ်ပြီးတော့လက်ခံပေးတတ်ရမှာပေါ့နော်ဒါမှအရှိကိုတူတီပို့ပြီးတော့တီမြဲလာမယ်တယောက်တစ်ယောက်မနစ်နာအောင်နေထိုင်ဖို့လိုတယ်လို့နှွေးတော့ထင်တာပေါ့နော် ကိုနေရောက်ရဲ့ရီမန်းချက်ကဘာလဲပေါ့နော်အဲ့ရလေးတခုတော့ရှိဖို့တော့လိုအပ်တယ်ရီမန်းချက်မရှိဘဲနဲ့ဒီထားပါဆိုလိုချင်တာဟိုနေတဲ့သူက live ကိုဟိုမှာပျော်နေပျော်စားပြီးတော့ပဲဖြတ်တန်းနေလို့မရတော့ဘူးပေါ့နော်အဲ့လိုလင်းများတစ်ဖက်သွားဆိုင်ကိုတာသမီရှိနေတာသမီလျှောက်ဒါမှမဟုတ်လေကိုရဲ့ဟိုအရွယ်တစ်ခုရောက်လာရင်ကိုယ့်အတွက်စုမိဆောင်မိဖို့ဟိုအလုံးမလိုက်တော့အချိန်ကြရင်ဘလို့ရက်တည်ကြမလဲဆိုတဲ့ဟာတွေပေါ့အဲ့လိုမျိုးဟာတွေပါကိုယ့်အတွက် plan လေးတော့ချရတာပေါ့နော်ချတင်တာပေါ့အဲ့လိုမျိုးပါပဲဒီအိမ်အောင်တက်တွေရေရှည်တည်မြဲခိုင်မင်းမယ်လို့တော့ယူဆတယ်ကိုအရင်ကြီးချမ်းသာနေတော့တမျိုးပေါ့နော်အဲ့ကြတော့ငွေကြေးရပူစရာမလိုဘူးပေါ့ဒါပေမဲ့ဒါမှမဟုတ်ဟိုမှာငွေကြေးလိုချက်ရှိနေတယ်တော့နေရာပေါင်းပြီးတော့ငွေကြေးအချိန်တစ်ခုမှဟိုရှိတဲ့အနေအထားတစ်ခုကြီးရှိအောင်တော့စူးစမ်းပြီးတော့ရှာဖွေစူးစမ်းအောင်တာပေါ့အဲ့လိုမျိုးတော့ရှိမှာပေါ့ချစ်ချင်းမြတ်တာပေါ်မူတည်တဲ့ကဏ္ဍကတော့တကဏ္ဍပေါ့နော်လင်မြဖြစ်လာပြီဆိုရင်ချစ်ချင်းမြတ်တာကြီးနဲ့ပဲနေတိုင်းထမင်းစားလို့မှမရအဲ့လိုမျိုးရှိတာမျိုးတို့လင်များနှစ်ယောက်ဆိုရင်ဘာလေးလုံးလုံးတစ်ခုရှိရဲအမြဲတမ်းပြောတဲ့စကားရှိရဲကျေးဇူးတင်ပါတယ်ကျေးဇူးတင်တယ်အမြဲတမ်းပြောတယ်ထမင်းချက်ကျွေးလဲကျေးဇူးတင်တယ်ဘာလို့ပေးကျေးဇူးတင်တယ်မျိုးတို့ဒီဖြတ်တန်းလာတဲ့နှစ်20ကျော်မှာဆိုရင်မျိုးသားဘဲချင်းဖြစ်ဘဲရဲရောက်ဒုက္ခပဲဖြစ်သူကလက်ကိုအမြဲတမ်းကင်တာလားမလွတ်ကင်တာလက်ကသူ့အတွက်အမြဲလက်ကိုရအောင်ကင်တယ်လမ်းကူးလက်ကင်တယ်ဘဲရောက်တော့လက်ကင်တယ်သူတခုခုကိုလက်ကိုလွတ်သွားမှသူကတအားစိတ်ပူတယ်ကိုတခုခုချော်လဲသွားမှသူကစိတ်ပူတယ်အဲ့လိုမျိုးစိတ်ရှိရပေါ့နော်မနေ့ဆိုရင်လေဒီတိလာခဲ့တဲ့အိမ်နောက်တက်တန်းစနေကျော်မှာမနေ့တိုင်းနိုင်မှလှုပ်သွားတယ်ဘလို့ပဲဖြစ်သူနိုင်မှလှုပ်သွားတယ်နှွေးမကြိုက်တာလည်းသူတက်နိုင်သမျှစင်ကျင်ပေးရပေါ့နော်ကိုကသာဟိုတခါလေးကြာရင်စိုးနေသေးတာသိရမလားလို့လေဟိုနိုင်ကျင်တဲ့စိတ်ကလေးတွေဖြစ်နေတာအဲ့တော့အိမ်အောင်တဲ့တိုင်းမှာမင်းကလေးတွေယောက်ျားတို့အနိုင်ကျင်တဲ့စိတ်ကလေးရှိတာပေါ့နော်အနိုင်ကျင်တယ်လို့တော့မဟုတ်ဘူးပေါ့လေနှွဲကျင်တာစိုးကျင်တာပေါ့နော်ဒါပေမဲ့တစ်ဖက်လူမှာနာကျင်သွားတဲ့အထိမျိုးတွေကမလုပ်ဖို့လိုတယ်ပေါ့နော်နှွေးကိုယ်တိုင်လည်းတစ်ခါလေးကြာရင်မသိဘဲလုပ်ခဲ့မိတာရှိရပေါ့နော်အဲ့တော့အိမ်အောင်တစ်ခုတည်မြဲဖို့ဆိုတာတစ်ဖက်နဲ့တစ်ဖက်လက်ခံဖို့ရယ်မနာကျင်အောင်လုပ်ဖို့ရယ်အတူရှေ့ဆက်ဖို့ရယ်ဟိုဥစ္စာပစ္စည်းတွေတဲ့ပို့ပြီးရေးကြည့်တာကို့ဘေးနားမှာအတူရှိနေတာဖျားပေးရစုပဲအဲ့ဒါပို့ပြီးရေးကြည့်ရဥစ္စာပြီးဆိုနေတို့ရှာလို့ရတယ်လေသိလားဟိုမရတဲ့နီးနဲ့မဟုတ်ပဲရတဲ့နီးနဲ့ရှာမျိုးစုံနီးနဲ့ရှာလို့ရတယ်ပေါ့အဓိကအတူရှိနေဖို့ပဲအတူ anniversary တိုင်းမှာ anniversary gift and more excited thing is my husband with me အဲ့ရနိုးရင်လည်းငါယောက်ျားငါဘေးမှာရှိတယ်ငါတို့ကအတူရှိနေသေးတယ်အဲ့ဒါကို happy sharing လည်းဖြစ်တယ်အဲ့အတွက်ကိုလည်းကျေနပ်တယ်ဒီချိန်ထိဒီနှစ်20ကျော်လုံးမှာနွေးနဲ့တူဖြတ်တန်းပေးရနွေးရခင်မွန်လည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်It's okay. ပြောပြတော့မယ်လုံတာတဲ့ကစကားလေးတစ်